တောနုထရီတလုံးပေါင်းဝင်အကြီးမျိုးဆိုနိုင်ကြီးဘာယူဒီသူ့ကြီးမှသောဝင်ဒီလိန်ကြီးကိုဦးဆုံးပါတီပြုပြင်သည်လိန်ပါတီပြီးသောအခါရေခဲတောင်မှသွားနိုင်မပါဖြစ်သည့်ချောင်းမီးကြီးကိုခတ်၍ဆန်းသက်ကြည့်ရသည်တလက်မှတန်တာတန်ကျင်သောကြောက်ပြားနှစ်ခုကိုဆ၍ဆ၍ခတ်ကြည့်သည်ဘာယူခတ်တိုင်းမီးပွင့်သည်အချိန်များစွာဖန်ထားသောခင်းစားပေါ်ချောင်းမီးကနေခတ်ချသည်ကြောက်နှစ်ခုခတ်၍ဆင်ကြလာသောမီးပွင့်မီးပန်းသည်ချက်ချင်းဂွင်းပေါ်ဆွဲညင်သည်တစ်ချက်တစ်ချက်ဆ၍ဆ၍ခတ်ကြည့်သည်မိဆွေတော်ကပါယူသည်မိခတ်ကြောင့်နှစ်ခုကိုဝင်ရေပေးအိတ်ထဲထည့်သည်ထို့နောက်ဝါကြောင့်နှစ်ခုကိုပွင့်ပြန်သည်ဝါကြောင့်မိပွသည်ပါယူပွတိုင်းမိပွင့်လာပြန်၏အောက်ခံကုန်းမှမိဆွေသည်စိတ်ချမ်းသာပြီးဖြစ်သည်ဖြင့်ဝါကြောင့်မိပွကိုဝင်ရေလွယ်ထဲထည့်ထားလိုက်ပြန်၏ဂရုရှာတော်အမိနေရာသည်ရေခဲများပုံလန်းထားသောတောင်နှင့်တုံးလေးဖြစ်သည်မိခတ်မိပွကအရေးကြီးသည်ရေခဲတောင်ပေါ်တွင်ရံမိချင်းကချစ်၍မရတက်စီမိချင်းကလည်းမိထွင်းရင်မတထို့ကြောင့်ဝါခွန်းနှင့်ကုရရသောမိခက်မိပွန်းမိချေကိုသာအသုံးပြုကြရသည်ဘာယူသည်မိပွန်းမိခက်၏လက်စားဖြစ်သောဝါခွန်းဖံများကိုဝါကြီတော်လည်းထုတ်သိထည့်သည်ဝါကြီတော်ကိုဝင်ရည်လွဲဤပေတွင်ဆွဲချသည်မိအတွက်စိတ်ချရပြီးသောအခါစားစရာအတွက်စားကြီတော်ကိုဝင်ရည်လွဲထည့်ထည့်ရပြန်သည်စားသည့်မုတ်ဆိုးတစ်ယောက်တည်းအရေးကြီးသည်တောင်းအောင်လိုက်ရတွင်ထမင်းချက်စားရန်အချိန်ကရခြင်းမှာရမည်မိနှင့်စားပါလျင်အတောင်းအောင်မိဖို့၍စားနှင့်တုတ်စားရသည်တာသိန်း၅သိန်းကိုလည်းစာနှင့်တို့စာပြရသည်ထို့ကြောင့်တလ2လ3လညီမချာမီမတိတော်လဲစံကိုပြီးတပီတစ်ခွက်ပဲမြည်ကောင်းချင်းပြင်ပြုလုပ်ထားသောခေါပင်များကိုသာဝင်ရင်အိတ်ထဲထည့်ရသည်ခေါပင်မှာမိခဲ့ရုံနဲ့စားရရသောရိုးရစားစာလည်းဖြစ်သည်အမှန်မှာတော့ခေါပင်လဲမုတ်ဆိုးတယောက်တည်းအရေးမကြီးပြီခေါပင်ကိုမိဖို့စားသည့်ထက်အသားတွေကိုစားနှဲ့ရေဖုတ်ခင်စားသည်ကများသည်ဖုတ်ခင်စားရဤဤလာလျင်အဝါကြည့်လဲထည့်၍အသားများကိုပြုတ်စားနိုင်သည်အသားအင်းလျာဆိုသည်မှာတော့တော်တော်ရှိရင်အချိန်မီရသည်ဂရုလိုက်သောမုတ်ဆိုးတယောက်အတွက်အသားတစ်နက်စာမှာနိုင်ရွက်တနာဤမကြခင်ပင်ရနိုင်လေသည်မုတ်ဆိုးသည်စားမှလျင်ဘလူစားစားစား၍ရသည်မုတ်ဆိုးတယောက်အတွက်အစားအသောက်တွေကတော်လေးတောင်လေးတွင်အရေးမကြီးအသားမစားခြင်းလျင်တစ်သီးတစ်မြင့်တစ်ဥတစ်ဖူးတို့ကိုလည်းရှာပွေစားတော့နိုင်လေသည်ဘာယူသည်သူ၏ဝင်ရေးအိတ်ထဲသို့ဘာဟုဆောင်တည်းခောက်ထည့်ပြန်သည်ထို့နောက်အတွင်းရင်လာထားသောဝင်တရေဆက်ဆောင်တည်းရင်းနောက်မှရှူးပြန်တရေကျုံများအမွေပန်းတော်ပျော်ပြောင်းဤတွေ့သောတောဆက်ရည်တပြားဒါဆောက်ပုတ်စူးကျွန်းအယိုးမပသောလန့်သောအဝိဇ္ဇတစုံမှထဲ့လိုက်သောအခါသူ၏ဝင်းဒီလွေကြီးသည်ဖောင်းဖောင်းပွားပွားဖြစ်လာသည်ဘာယူသည်အမွေချမ်းသောဝင်းရင်အင်းကြီးရှေကိုဝှက်လိုက်သည်ကျယ်သည့်အဖြစ်ဖောင်းချီထားသောရှူးပြန်ရေကျယ်သည့်ကျုံများကိုတင်းတင်းဆွဲချသည်ရုပ်တည်ပြောင်းရင်ခြေောက်တွေကိုပက်လေအဝိဖနက်ကိုစီးသည်ရင်ငယ်တော်မှရောက်မှချေးအစားဖနက်နဲ့ထင်ရမည်ရုံမွေးတို့ကိုပေါင်းမြိတ်တဲ့ထိုးထဲတာသည်ကိုင်းလေးကိုလွယ်သည်မြားကြီးတဲ့ကိုဘေးမှချစ်သည်ဝင်ရည်လွယ်ကြီးကိုတစ်ဖက်ကလွယ်သည်သူ့ဘောင်ကိုဥညွံ့၍အိမ်ဘောင်ကဆင်းလာသည်အိမ်ရှိတွင်မမက်ရဲ၍တောင်းအမိခီးတူရှူတို့ဥကောင်းကိုမော့လိုက်သည်လွယ်လာတောင်ပေါင်းများစွာသည်ရှေ့တွင်ကာစီးနေသည်တောင်အလုံးတို့သည်နှင်းဦးပေါင်းဆောင်၍ဖွေးဖွေးလက်နေကြသည်တောင်ကြီးရင်းမှတည်တော်များသည်နနခင်နေမိုးရဲနှင့်နင်းမြုပ်နေကြသည်နေရို့ဆောင်းတာသောတောင်ထိပ်တောင်ထွက်များသည်မုတိပဏံမြင်မာကြသည်ဤတောင်အားလုံးသည်ပေပေါင်း19296ပေမြင်သောခါကာဘူရာစီတောင်ကျောင်းနှင့်ဆက်ဆက်နေကြသည်တောင်အားလုံးနှင့်နှင်းဦးပေါင်းဆောင်းထားသည့်ကိုမြင်မှသူကောင်းနှင့်အုတ်ထုတ်မပါမှန်ဘာယူသတိရသည်သူစိတ်ထဲထင့်သွားသည်မုတ်ဆိုးနှင့်သတိသည်ကင်းကွက်၏မယသတိဆိုပိုသည်မရှိဟုသောရှေ့စကားသူ့ကိုလက်တွေပြလိပြီသူသည်သတိလက်လွတ်ဖြစ်၍ကရုဥယေအုတ်ထုတ်ကိုမေ့ကြံခဲ့ပြီသူဆောင်းသွားရမည်ဂရုဥရဲ့အုတ်ထုတ်သည်ဂရုလိုက်ရနိုင်အရေးကြီးဆုံးပစ္စည်းဖြစ်သည်ဂရုဥရဲ့အုတ်ထုတ်ကိုဆောင်းသွားလျင်ဂရုနိုင်ရ၏အခြားလူိတ်ဆံများသူ၏နာမကပ်ဝင်ကြလူကွန်အနေဖြူရက်တော့တာယန်ဒိတ်ဆံများရမှာကင်းဝေးသည်ဂရုပေါင်များကလည်းဂရုနိုင်ရ၏အနီးပါးသည့်အကက်ခံမည်အမအများသည့်မျိုးတို့အထီးနိုင်ရ၏သူနာကိုချင်းကပ်လာနိုင်သည်ဂရုလိုက်သွားသောမုတ်ဆိုးကဂရုရဲ့အုတ်ထုတ်ဆောင်းသွားခြင်းသည်တာယန်ဒိတ်ဆံရန်ကင်းသည်လို့ဂရုပြင်ရဖို့ကလည်းများသည်ဤနေ့ကရုရဲ့အုတ်ထုတ်မေ့ကြံခဲ့တယ်မှာအတိတ်မကောင်းနမိတ်မကောင်းလက်မကောင်းထို့ကြောင့်သူသည်အိမ်ဘက်သို့ပြန်လည်လိုက်သည်မျက်လုံးစုံသည်မမြုံလင့်ပဲခါကာဝူရာဒီတောင်ပေါ်၌တွားကြသည်ခါကာဝူရာဒီတောင်ထိပ်ကိုမမြင်ရမြင်လုံး၏မိုးတိမ်နှင့်ထိုးဝင်နေသည်ခါကာဝူရာဒီတောင်ထိပ်ကိုတနေ့လုံးလုံးတွင်10ရက်15ရက်မြင်မှုသူရှာသည်မိုးတိမ်မူသားလည်းဝင်ပုန်းနေတတ်သည်ဆောင်းတွင်နှင်းကပလာလည်းအောင်းနေတတ်သည်နွေလာနှင့်မြူတိမ်ပေါ်ဝါကိုလှမ်းချုံထားတတ်သည်မိုးရွာလျင်တောင်ခက်လက်မာသာရွာသည်ခါကာဘူရာစီတောင်ထိပ်ပေါ်မူးမရောက်ပြီ
lu mia di le yau khe la di a mien ni do le khyi we do taw ma di de sin tat do da taw chu ta mo yong shu ta chong tu ta mo taw le ta ni we ta khwin myan ji ka nai si pa khan min da ji a ya sin myan na rin taw o mien ya di chaw kan myan mya wo le mien ni ya di taw a long wo le nin phong da di taw a long wo le nin yin swat da di မြင်မြင်သမ ्या အားလုံးသည်ဆွပြက်လွမ်းမောပွေရကြည်ပင်ဘာယူသည်တုံးကိုဖြက်လာသည်တောင်ဝင်ကျောလာသည်ကြောင်ကမ်းမများကိုကူလွားကျွန်လာလာခဲ့သည်သူတွေ့မြင်လို့ဖန်းစည်းလိုလာသောဂရုအောင်များ၏ရိတ်ရောင်ကလုံးဝမမြင်ရသည်အင်းအားထွက်လာသည်မှာတပတ်ခန့်ပင်ရှိလေပြီအရှိမနေအောင်ကြောင့်ရေခဲတောင်များအားလုံးသည်လက်လက်တောက်လာကြသည်စိန်သားနှင့်စိန်နှင့်လိုအယောင်ရံနေထွက်လာကြသည်တောင်ငင်းရင်တောင်ကလက်မှတိပင်များသည်ရေခဲထဲနေဝင်နေကြသည်မြေမှသောတိပင်ကြီးတို့သည်ခါလေဒီရေခဲနဲ့မြုပ်နေကြသည်နေသောပုပြတ်သောတစ်ပင်တို့သည်အဖျားညွန့်သာပေါ်နိုင်တော့သည်တောင်ဆက်တောင်ချင်းနှင့်တောင်လက်ကြားတွင်မြင်မသောကြောက်တုံးကြောက်ချွန်များကိုလည်းတွေ့နေရသည်ကြောက်တုံးကြောက်ဆောင်များဝန်တွင်နှင်းငယ်တို့ဖွဲ့စည်းကက်ခဲနေကြသည်တောင်ကမြင်းလုံးတစ်ပြက်လင်းအဆမတန်တိုက်ခတ်သည်လင်းထဲတွင်နှင်းသည်နှင်းပွင့်နှင်းလုံးတို့လွင့်ပါလာကြသည်လင်းနှင့်လွင့်ပါလာသောနှင်းသည်နှင်းပွင့်တို့သည်ရေခဲပြင်ပေါ်ကျ၍ခဏချင်းရေခဲဖြစ်သွားကြသည်ဘာယူသည်ရေခဲဖုံးထားသောတောင်နှလုံးပေါ်ကအောက်ဘက်တတော်ဆာသူလှန့်ကြည့်နေသည်ပင်စီချင်းများအလုံးကိုရေခဲတွေပုံထား၏အကိုင်းခန့်တို့တွင်ရေခဲဘက်တွေကပ်နေကြသည်နှင်းကြောင့်အရန်တို့မြေတက်သွားကြပြီများသောအပြင်ဂရုကောင်များသည်ရေခဲတောင်တွင်ရေခဲလန်းသောတတော်ဆာတွင်ကျက်စားလေရှိရသည်ရေပြင်ပေါ်တွင်ပေါက်သောမိုးတို့မျိုးကိုဂရုကောင်များအလွန်ကြိုက်လေသည်ထို့ကြောင့်ဘာယူသည်ရေခဲမှုများပေါက်တတ်သည့်ကြောက်ဆောင်ချင်းရင်တစ်ခုထက်တရွရွလှန့်လာသည်ရေခဲပြင်ပေါ်တွင်ချီလန်းရခြင်းမှမလွယ်ကူလာပေရှေ့ကရေခဲပြင်မှမှာကိုဒုံးနှင့်ဆန့်ထောင်ကြည့်ရသည်မတော်တဆရေခဲမုန်းနဲ့တန်နေမိရေကျွန်းချမိလျင်ရေခဲရောက်ရောက်သွားနိုင်သည်ယခုလိုလေပြင်းထက်နေရေခဲတို့ကြောက်သားမမမကျွန်းသေးခြင်းအနေမထိုင်သေးခြင်းတွင်အထူးကယူဆရသည်ရေခဲမုန်းကျွန်းလျင်လေနှစ်ပါလာသောစီးနှင်းစီးခဲတွေကနာယူပိုင်းတွင်လူကိုဖုံးဝန်သွားနိုင်သည်ဘာယူသည်သတိကြီးစွာနှင့်ရှေ့သို့တရွေ့ရွေ့လှမ်းလာသည်နှင်းသည်နှင်းခဲတွေဝဲပြန့်နေသောရေခဲတောင်တကြောတွင်လှုပ်လို့ရရအရာဝိတုတစ်ခုလှမ်းမြင်လိုက်ရသည်ဘာယူ၏ရင်နှင်းရုပ်ကြီးတဲ့တဲ့ခုံးလိုက်ဂရုကောင်လာတာမင်လာတောင်စိတ်လာဘာယူသည်လေးကိုပခုံးမှချက်ချင်းပြုတ်၍မျက်စိတ်တွင်းလိုက်သည်သူ၏မျက်လုံးစုံသည်ရှစ်ရှစ်တူရှူသို့ကျွတ်ထွက်မှတည်းစိုက်ကြည့်နေသည်နေမွေရွာသွန်းနေသောရေခဲတောင်ဆောင်တိုင်းရာဝတ္ထုတစ်ခုသည်တရွရွေတက်လာသည်မကြာခင်နောက်ရာဝတ္ထုတစ်ခုပေါင်သုံးခုဘာယူသည်ရှစ်တူရှူမှအရာဝတ္ထုသုံးခုကိုကြည့်ပြီးတက်မှတစ်ချက်ချလိုက်သည်လက်ထဲမှကိုင်းလေးကိုလည်းပခုံးကပြန်လည်ထားလိုက်၏ခန်းတော်မြင့်နှင့်မချစ်ဦးရှာသူတွေသူတို့သည်တောင်မြင့်ပေါ်တွားတက်လာကြသည်အမှတ်တမဲ့ကြည့်လျင်ချင်းလင်းကြောင့်တရဝများဘူးထင်နိုင်သည်သူတို့သည်ရေခဲကြိမ်၌ရေခဲတောင်ပေါ်ကခန်းတော်မြင့်တွေကိုတူးပေါ်၍ဆေးဖြည့်ရောင်းကြသည်ဘာယူဖေလဲသူခန်းတော်မြင့်ရှာသောအလုပ်ကိုလုပ်ဖူးသည်ခန်းတော်မြင့်တပိတ်သာလျှင်7,000-3,000ရသည်ထို့ကြောင့်လည်းရေခဲတောင်ရောက်သက်စွန်ဆန်းများတက်၍ခန်းတော်မြင့်ရှာကြခြင်းဖြစ်သည်ဘာယူကမူတိတဲ့တန်ဖိုးရှိသောဂရုကောင်များကိုရှာသူဖြစ်သည်ဂရုတကောင်မိလျင်ငွေ1000ချော်တည်းရနိုင်သည်ဂရုစီတစ်ချက်သားလျှင်3,000နီးပါးဈေးရှိသည်ဂရုတကောင်လည်းအကြည့်သေးလိုက်၍တမတ်ငါးမူးမှသည်၈ချက်၉ချက်သာတည်ရှိတတ်သည်ဂရုစီသည်တရုတ်တိဘက်အိန္ဒိယတို့တွင်ပိုး၍ဈေးကောင်းသည်တရုတ်လောဘနှင့်တိဘက်ကလာများသည်ဂရုမွေးစီကိုဆေးဖြစ်သုံးကြသည်ဂရုမုံကိုအဝိဖြစ်သေးသေးထုတ်၍ကလေးများ၏လေပင်နှင့်ဆွဲပေးထားတတ်ကြသည်ထို့သူဆွဲပေးထားပါကအနေအကင်းသည်ကိုယုံကြည်ကြသည်ဂရုမုံကိုစောင့်ထားပါကချစ်ခင်သူပေါ်များသည်ဟုအဆောင်ဖြင့်အသုံးပြုကြသည်နားကင်လင်ဂရုစီကိုရေးနှင်းဖြော်၍နားထဲသို့ထည့်လင်ပြောင်းခွင်းနိုင်ထို့ပြင်ကိုတချမ်းတည်ခြင်းငန်းတက်ခြင်းတငယ်နာဆေးဖြစ်လေအသုံးပြုကြသည်အထူးသဖြင့်တရုတ်တို့၏အားဆေးတွင်ပိုး၍အသုံးများသည်ဂရုရေဂရုမွေအယူခွာရှာအမီဂရုကောင်အစိပ်ပိုင်းသည်ဘာမဆိုသူနေရာနှင့်သူအလွန်ဆေးဘက်ဝင်သည်ဟေးရှေ့ကမိတ်ဆွေစိန်တောင်လားငွေတောင်လားခန်းတော်မြင့်ရှာသူများသည်ရေခဲတောင်ပေါ်တွင်မတ်တပ်ရက်နေသောဘာယူကိုလက်မြင်နေရသဖြင့်အော်၍နှုတ်ဆက်ကြခြင်းဖြစ်သည်ကျုပ်ကငွေတောင်ပါဗျို့ဘာယူကလက်ကိုပြောလိုက်သည်ဤဒီမှာသူတို့နားလဲသောဒေတာတကားဖြစ်သည်ငွေတောင်ကိုပြောလျင်ဂရုရှာသောမုဆူစိန်တောင်ကိုပြောလျင်ခန်းတော်မြင့်မချစ်ဦးရှာသူများခန်းတော်မြင့်မှာရေခဲတောင်မြင့်ကြီးပေါ်ပေါက်၍ဂရုကရေခဲတောင်အနေပိုင်းတတော်ဆက်တွင်ကျက်စားတတ်သည်ထို့ကြောင့်ရေခဲတောင်မြင့်ကိုစိန်တောင်ကိုခေါ်၍အနေပိုင်းငွေတောင်ကိုခေါ်တတ်သည်သူတို့ဒေတာစကားနှင့်ငွေတောင်ကသားကောင်စိန်တောင်ကစီးမြဤရင်သားနှင့်နေလျင်တခုကျွမ်းကျင်ရမည်ဆိုသည်စီမင်းဆောင်သူ၃ယောက်သည်
แล้วแล้วไม่ดูแต่เพียงบางอยู่เพียงตัวหน้าดีแกอยู่บางอยู่สิมีชาดูเพียงเลี้ยงป้าหน้าจามีดูดูว่าสิมีชาหน้ามีตัวตัวยังวันเลยอีตัวอีเนี่ยป้าหน้าจามอย่างดีบางอยู่ดีเชิงเอาเนี่ยเต็มเอาสบายเจ็บมือตัวเส้นละดีเนี่ยไอ้เส้นเนี่ยเขาบอกสายเลี้ยงก็ต้องเจ้าก้องเจ้าใจเด็กกูเลยเสียท่าเด่นดีเนี่ยอย่างนี้ว่าสุดๆเช้าจะไม่มีอะไรเลยลิ้นดีที่พี่เป็นเอี้ยจีมาละดีนี่นี่เบาตัวดีอาจารย์เส้นละดี เจ้าเก็บเนี่ยต้องยอมสัตว์ไปอยู่ยาวละดีเจ้าเก็บก็ต้องดีต้องวางแผนอยู่นี่จีเราสามอย่างนี้จ้าดีเช่นนั้นเป็นหน่วยได้ยาวเลยยานะต้องได้นี่จ้าดีไปอยู่อาศัยเป็นยานะจึงอยู่ลิ้นอยู่เต็มเต็มเลยดีจีนเอาเจ้าเก็บก็ต้องเช่นเดียดีเนี่ยนี่จะมันได้สาดด้วยแต่ก่อนนี้เนี่ยพูดเราหน่อยดีลิ้นอยู่มันเปลี่ยนเลยตัวมีอะไรดีนี่นี่เนี่ยมันนู้นเปลี่ยนไปตัวดีเนี่ยลิ้นยังนี่ดีไปอยู่ที่เชิงจุดอาศัยอยู่มีชีวิตเจ้
ကျောင်းလိုင်းကောင်းရင်အပြင်ဘက်တွင်ရေခဲပြင်းကြီးသည့်ညနိုင်ပင်အရောင်တလန့်လန့်တောက်နေသည်နေမိုးကတဖွဲ့ဖွဲ့ကြလာ၏နေမိုးနေနေမြောင်မထိုးပေါက်နိုင်သောလမ်းရောင်သည်အလင်းရှိုံများထင်ရသည်အပြင်ထွက်ကြည့်တော်လဲလာဝင်းစုသည်ကိုတော့လုံးဝမြင်ရမည်မဟုတ်လာဝင်းရောမစုထားနှင့်ဤရက်တွင်ဤလိုရာသည်နှင့်နေဝင်းကိုပင်အလုံးလားပြလားခွဲရမြင်ရဖို့ခဲရင်သည်လာစမ်းရလာပြည့်ရမြောင်တွင်ကရုကောင်များ၏ ဤရဲ့နောက်များဆက်တွင်မူချတွေ့ရမည်ဟုလဲသူကယုံကြည်သည်နင်းနင်းငယ်တို့ရဲ့လွန်ကြ၍ရေခဲမှုတို့လည်းပွင့်ကုန်ကြပြီနေခင်းကတွေ့ခဲ့သောမှုမွေးခြင်းကိုတော့ကရုကောင်များရောက်သွားပုံမရသည်မှုပွင့်မုံကုန်များအကျိုးပဲ့ကိုမတွေ့ရမနက်ဖြန်ထိုမှုချင်းအနားတော်ဝိုက်တွင်သွားဆောင်ရာကောင်းလင်မလားအမွေးကြိုက်သောကရုကောင်များသည်အင်းနှင့်မြန်မာနိုင်ငံဘက်သို့မလှည့်ပဲဆန္ဒကူးပန်းမွေးတို့ပေါ်သောတိဘက်နှင့်အိ
ရေခဲမှုနဲ့အမွှေးပန်းကိုကြိုက်တယ်လို့စောင်းကိုလည်းကြိုက်သောတွေးဆမ်းပြီးစောင်းရှိရရဲ့စောင်းရက်ရှိသောရက်တို့နဲ့အနေများနေသည်အေးကောင်အမွှေးကောင်ကလူကလူကောင်များ၏အကြောင်းကိုတွင်ဘာယူအိပ်ပြောသွားသည်အိမ်မက်ထဲတွင်လည်းဘာယူသည်ကလူကောင်များကိုလိုက်လံပြစ်ခတ်နေလေသည်ဒီနေ့နေ့သည်ပူရင်လင်းရောင်ရသည်ရေခဲတောင်းနှံများသည်ဆင်ရောင်မှန်ရောင်လက်နေကြသည်ဘာယူသည်ခန်းကထွက်လာသည် မြင်နိုင်သမျှမျက်စိတစ်စုံကိုကြည့်သည်အရှိန်နောက်တောင်းမြောက်ကလူကောင်၏အရေးအယံကိုမြင်မမြင်ရအနံ့အသက်ကိုလည်းမရှူရှက်ရသူသည်ငွေရောင်လက်နေသောရေခဲနောက်ကျောင်းမှငွေတင်မြူခင်းထားသောခင်တန်းပဲလျှောက်လာသည်နားမျက်စိကိုဖွင့်ထားသည်ကလူ၏မွေးပြန့်သောအနံ့အသက်ကိုလည်းလေရဲတွင်ဖမ်း၍ရှူရှိုက်ကြည့်သည်ကလူကောင်များပြတ်သွားလျင်အနံ့ရသည်ကလူကောင်များသေးပန်းထားကလေးပို၍ပင်အမွှေးနှံဆူးရှနေတတ်သည်ရေခဲက
ည်ခဲ့ပြင်းနေပေါ်တွင်ခုံဆွားခုံဆွားသာပြေးတတ်သည်ထို့ကြောင့်လင်းနှင့်ပြစ်ဖမ်းရတွင်လွယ်ကူသည်ရည်ခဲ့ပြင်းပေါ်တိုးထွက်နေသောတင်ကျူးတပင်၏အကိုင်းကိုဖြတ်သည်နှစ်ချမ်းခွဲကရည်ခဲ့ပြင်းပေါ်ပြန်ဆိုင်သည်မိခတ်နှင့်မိခတ်သည်ဝါကုန်းကိုမိချို့သည်တင်ရှူကန်းကိုမိတိုက်သည်အစီများသောတင်ရှူသည်ချက်ချင်းမိတောက်လာသည်တင်ရှူမိတောက်ပေါ်တွင်ရည်ခဲ့ချက်ကိုအမွှေးမနှုတ်ပဲဖုတ်ကင်လိုက်သည်လင်းငင်းနေသည့်ဖြင့်ခနာချင်းကျက်သည်ရေခဲချက်ကင်ကိုလက်တစ်ဖက်ကကင်ဆာရင်ဘာယူသည်တောင်ကျောတစ်ခုပြီးတစ်ခုကျောလာသည်ပဝင်းညင်ဘဲညာကိုလည်းမျက်စိနာနှကောင်းတို့ဖြင့်အကဲခတ်လာသည်နေလေလောက်တွင်တောင်ကျောတစ်ခုသို့ရောက်လာသည်မမျောလင့်မဲ့လေပင်လာသည်နင်းငယ်နင်းသည်တို့တူယူအော်မြည်၍လေထဲပါလာကြသည်ရုပ်ချင်းဖြင့်နှင်းမောင်ရင်ကျသွားသည်နှင်းမောင်တိုင်းကျလိမ့်ပြီဘာယူသည်တခန်းရှိရာသို့အလင်းမြန်ပြန်ခြေဦးလှည့်လိုက်သည်မတ်တက်ရဲ့ပြင်မြင်ရလေရပြင်းလာသည်မတ်တက်ရဲ့တိုင်းပြန်လဲကျသွားသည်အဝင်းမြင့်ကွင်းဆို၏လေရှိပေးစိတ်ခန့်ကိုပင်ပြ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 မမြင်ရတော့မိနစ်ပိုင်းတွင်အမောင်နဲ့နှင့်နေသည်မတ်တက်ထရတိုင်းအချိန်များစွာလဲကြသည်လုံးဝမတ်တက်ပင်မရရဲတော့ရေခဲပင်ပေါ်ကတရိစံကောင်လိုလေးဘက်ကုံတွားသွားနေသည်စကန်းရှိရာဘက်သို့လေးဘက်ကုံရင်မှန်းလျှောက်လာသည်ရုတ်တရက်နောက်ကချင်းသမားချလိုက်ရသည်ပြီလှဲ့ကြည့်လိုက်သည်စေခုတဲ့မနေတော့တရိုတရိစံတော့သည်လေးကွေရာတောင်းကြိုက်ဘက်သို့အစောလေးပင်ပြေးလွှားနေကြသည်သူ့ကိုဝင်းအုပ်ကတွိုးလိုက်သွားကြသည်နေမောင်တိုင်းကြွေဝူဝါဖြစ်နေတော်လဲဘာယူသည်တွေ့ကြုံရချက်ချင်းသိလိုက်သည်ရေခဲတော်နှင့်တိတ်တော့ဆက်တွင်ကြက်စားရသောဝင်များနေမောင်တိုင်းကြွေလေခွေရာသို့ပြေးကြသည်သူလည်းလေခွေရာသို့တွားပြေးနေသည်ဝင်သည်ထူကြီးကိုဝစ်ထားသောသူဟာဝင်ဥကမျိုးထူတရဝါကိုထင်သွားကြဝင်ရသည်သူကလည်းဝင်များကဲ့သို့လေးဘက်ထောက်တွားတွားနေရသည်မဟုတ်ပါလား
นิมมูนายนี่ปุ้ยเปลี่ยนแทนลาดีเลยท้าดอเลยจีเน่ไกลีญาจีดาวดูกูเปลี่ยวมาจ้าวมันเนี่ยจูดาทิ้งท้ายาดีอ่ะมองนี่ปุ้ยเตยดีลาดีเฉยมาเนี่ยสาวน่ะเฉยเปลี่ยดีตู้นาวะเปลี่ยนแทนตัวจีเน่คู่กูยูจีจ้าลายาเปลี่ยดีนิมมูนายเนี่ยบลูมาชาวเลยเฉยมียาไลจีเน่เปลี่ยนแทนลิมยันลุนลาดีอ่ะแต่จ้าดีสักกันไปด้วยจีเน่เชียร์ตู้เฉยเปลี่ยนเป็นไต่เบียดาดีไปอยู่ดีเยี่ยงต้องวัดเล่นกับกูจ้าดาดีต้องเ
sandy, Lugo in Chowyama Madibe, who in Tai Tai. By you did link up with Lane Sinayama, the Rio Tana who said how you go ten and choose Adi. Toto Lane Sinado Shang a pin and a bit, Jodi at Timea, Semea, Saudi Amea long, Lane Janiama, when I'm out chalidi. Chilato, Sandan Lady. When the Lay Jinny, kindly Miazi out of Kugan in the pit, when I'm out to Ronimea, Lame Lane Jaladi. She never did a comia, Igne Hagne Chaladi. Kaunel Munan of Chiladi. Tazonakuni Dane went I may be hood or tea lady. Chausamla, Tipinla, Tashi Dravaragola, Queda, say the Amasumpianami, by you three little pietolidi. Nay, Moundi, Bo you Nessain Dadi. Do him a bow, Mamio Waya, Neo Tale, Bea Sina, Bea Tao Miahu, Dear Tao Mamma, Pia Hangu. Pampa an o, jan nai mo sa, be do be miai, ma di nai nghe, la wei tong ra. Ba yu bian mi dhri ya la di, be ni a yao ni mami ma di, be do ma le ma di, be dao ma le ma di, ba ma ma di pia ni mi di. Ni mo nai ni nyin jia doan mi pia di, jiu di a na yu ban duen tai ka doan do ni mo nai di, ni nu yi ghe mi dhbi dhmai gu, bong ta ghe li di. Ni mo yi ghe ma ma re, ni mo ni do tu chi rong na chong gu, ma ne a yu yi lo no ya di. Tapi mukalan pihak tenu ini dah terus ini jauh terasa jauh baga segera yau tuan ini, ni mungkin upungan tuan ini, cecah ni dia lalu bido ka, mimi gugup jangan sesi cimi di, kanan ni najis ni dia lebi pun pesa dia, ciam si, kuni muka puji nado, hendi lebi jinem nyaji lewale kuni muka si dia, kain ni lene, si cium pisi, payu jinem wa, tekan pih tuan di, terus lekam tuan bido ini, segera muka lencah laya tuan, imi am terlalu mi. สิ่งใดเราว่าจะมีอะไรช่วยเสริมบุเล่นจากท้าวเด็กไปส่วนใหญ่ผู้เป็นยิ่งมีอะไรมาพิมพ์มีตอนนี้ชาวจีนเลยมาพิมพ์มีน่าสนใจมากเลยเนี่ยตอนนี้คุณเห็นได้ไหมว่าที่มีมีตัวเด็กที่ยิ่งมีผู้เป็นมีที่คุณรู้ที่ที่การเล่นเนี่ยแต่ตัวเจ้าผมมาเยี่ยมจีดอกกันเลยสิ่งใดเราบอกว่าเล่นจากอะไรเป็นยังเปลี่ยนเสียงจากอะไรมีดีหรอถ้าคุณรู้ทุกอย่างใกล้ๆเราอีสานนี่ตัวสิ่งใดเราหมดเลยพายุเย็นเนี่ยผู้คนเปลี่ยนนี่ดีแต่
စည်းထန်းထန်းထွက်လာသည်ရှင်ကိုလက်တစ်ဖက်နှင့်ဖြီး၍ပဝင်းကျင်ပင်ညာကိုကြည်သူလိန်ဆင်းလာသောရေခဲတောင်စီချောင်းစွတ်ချောင်းကိုဝန်းထဲကြည်ခဲစွာမော်ကြည့်သည်နှင်းဖုံးသွားသည့်ပြစ်စွတ်ချောင်းလည်းမထင်စီချောင်းလည်းမမြင်ရပြီအငယ်စိတ်သည်ချက်ချင်းငယ်လေးတက်သွားသည်ဘယ်နေရာကြည့်ကြည့်ရေခဲတောင်ရေခဲပြင်ရေခဲတော်ထဲတွင်လူတတော်အားဆို၍သူတယောက်တည်းကိုင်းလေးလက်နဲ့မဲသွားသောမိုးဆုတယောက်သည်အသက်တည်ခြင်းနှင့်အတူတူပင်ကြည်ဝင်နှက်လျက်သောမျက်လုံးစုံဖြင့်ဟိုဒီဒီလန့်ကြည့်နေသည်ရုပ်ရည်ဝမ်းသာလုံးဆုပ်သွား၏ဖွားဟဲ့ဟုတ်ပါစေမှန်ပါစေဟုစိတ်ထဲကရေ၍တစ်ပင်နာခုန်ချလိုက်သည်ကိုင်းလေးသည်သူကန့်လန့်ဖြတ်လိုက်မိသောထင်းရှုပင်၏အနားတွင်လွင့်စင်ကျနေသည်နင်းသည်နင်းမွေးနေဖုံးလန်းသွားသည်ဖြင့်အစတစ်ဖက်ကတထွာလောက်ရေခဲပြင်မှတိုးထွက်နေသည်အမတ်တမဲ့ကြည့်လျင်တေကိုင်းတင်းငုတ်တို့လိုပင်ဖြစ်နေသည်အမှန်ကကိုင်းလေးကိုဆုံဆုံရပြီဟုသောစွရင်စိန်နှင့်ဇောရှန်ကအနီးရောက်ချီကိုတည်တည်ချမ်းချမ်းမကြည့်ပဲသူလှိမ့်ကြလာသောစွတ်ချောင်းစီချောင်းရေခဲတောင်ပေါ်ကသာဦးဆုံးလှန့်ကြည့်ခြင်းမှာသူမှပင်ဘာယူဒီဝန်သာအာရနှင့်သူကိုင်းလေးကိုရေခဲပြင်ကဆွဲနှုတ်ယူသည်နှစ်ရှင်လာများပျောက်ဆုံးသွားခဲ့သောရတနာတစ်ခုဆုံးမြည်ဟုအဆုံးချထားသောအဖိုးတန်ပစ္စည်းတစ်ခုကိုမမျောလင့်မီပြန်ရသူတယောက်လိုဘာယူဒီသူကိုင်းလေးကိုအကြာကြီးစိုက်ကြည့်နေသည်သူ့လက်ထဲတွင်ဤကိုင်းလေးရှိနေလျင်ဘယ်နေရာရောက်နေရောက်နေမပူပန်တော့မစိုးရိမ်တော့မြည်သည့်တက်တော်ဟာမည်သည့်ဒရိစံနှင့်ရင်ဆိုင်တွေ့တွေ့မှကြောက်ရွံ့တော့မတုံမလုတော့ဘာယူသည်ဘာမဆိုရင်ဆိုင်ရဲပေပြီဘာယူသည်နှစ်နှစ်ချက်ချက်ပြုံးလိုက်သည်ဤဒေတာတော့ဝိုက်တွင်ဘယ်နေရာကြည့်သည့်ထာဝရမြင်နိုင်တွေ့နိုင်သောခါကာဘိုရာစီတောင်ကြီးသည်သူ့ကိုလမ်းပြနေပေလိမ့်မည်ဇီကဲတောင်ဝတွင်အသာရဆုံးရာသီသို့ရောက်လာသည်ဇီကဲပြင်ပေါ်တွင်အမြင့်တွေ၏ဇီကဲမို့တို့လည်းလှိုင်းလှိုင်းပွင့်လာကြပြီပန်းသစ်ပင်တို့လည်းအပွင့်ဖူးတွေဝေလာကြပြီဇီကဲတို့လည်းပျော်စားပြူပြီညွေရက်လည်းရင့်လာပြီ
你要你来些找找白片了呗。俺们大早的醒来到一个早上的，搬了铺面的家到一个房子头，你几个把油麻进不了，叫俺应该出来的嘛，他俩就一批到了，可是俺说的嘛，你不的，刚刚一时间让我领教也没得，你们男人没有也没得，活该，谁看大面看也没得的。一天我被刚刚的树林迷了，看到没？没只有像那个嘛高林迷了，苦了一年三年。看到面没吃乌蛋下巴个，特别大老多那种羊肉面，头上来特别乌油呀，没对咱们爷爷来给留下了俺们了。对咱来看到面，没吃乌蛋下没有，这在了看到面没吃乌下了的。俺给留下给老板穿了啦，妈咪妈哩不啦，谁在家里了的？多多，这老板这让这给老板面个了下回的，没送了爷的，咱们一个甩马都了没票爷了，几个人碰了一，看他们那边里头。搬得到的可都要了的，这边人家话人牛人马的死的，啊，本来一路路搬到半年家的，平时苗位一个碰到的片，搬完苗的一个片的铁路边呢，拽酸的家的，土山到每年的苗的搬来的油腻的，哪里能土山到等的苦过来，年家来米的，还有一千两的，有七一担多的，石库，多大，加那是瓦盖呀，门那啥的，阿用阿龙个酸他来的。也是嘛，面也的，那嘛菜也的，那烤嘛那也的，不是个食材的，个卖它的，是个天然用食材的，一家的个面面也菜也面它的，啊，每件菜都，半菜都格鲁刚的讲的，半路嘞要你来比，格鲁刚一看那个呢，菜菜是格鲁一嘛没变钱的，半路呢有啥的别撇的，格鲁刚呢菜菜呢没一些的，就讲嘞，这么说讲到了话罗的，格鲁刚我判啥样呢？菜菜个么啥被抢他来的，留着格瑞个没到嘞，追上伢的没留到格瑞那个么看来呀，突然嘞一查追上伢的，格瑞讲那么个家，大家就到周末时，江个新那边一查追上伢个被流氓判处也没伢的一卡，我记得呗，家的一看伢来的，格瑞讲我该得啥来的，伢都话别着，格瑞讲伢你伢都一个也找不着，一路也家里你那的，到了也得看人家要来的钱呐。搬到一个别毛的距离阿拉里头，格鲁讲我两面压的，把有钱的话有钱，比地的比脸大意，干里有七千票的，一边弄着水果伢子个点来的，伢人到阿米里头提票的，里人骗你哩，伢手段还太难，都连打到谁的，两口两奶里带哩，把里阿个阿尼点叫到哪的，谁伢个牛没收的，里叫我拿来阿米，没人再到格鲁讲的，搬完了哭啥呢的。格鲁讲面一个人是一个每天嘛，每到半夜后三到将骗来的，半夜三点到格鲁讲嘛，那边就该面的，是嘛都没着面，交关人每个人每年先摆点一票关面吃的，每要到初春的的，虽然唱过面也到阿片，格鲁讲嘛提片将对家的，格鲁讲的我就没去呗，还有的家里有矛盾啊，伢来我签约来的，在那过的里面别没看到别嘛对阿到格鲁讲，来了没看来没，初将别买过。这边早上的六点钟，滴滴喳喳签约呀的。第二个讲伊，二年代的都到等的哥哥有几家来呀伊。翻山的到格鲁讲的七千广场那的，哪有场月天天来海边的？其他我们两米远，都在几到格鲁讲的讲的，都闹到要了的。格鲁这样的七千特别的，妈的年一等就月闹个来伊。格鲁讲面的没来呀呢，阿查找你在外面的么周围土家的，阿查追上面嘛，阿提下的阿妈阿爹来这到嘞。格鲁妈母表面撇的，阿妈阿达阿提哟阿爹没呀呀来得的，格鲁提也没表的，努力讲爱都努力与包格里面把的，出宝马都已出的，出将来没呀的呢格鲁妈的，格鲁提也没有阿爹来所以得有来的，那三年老辈也都的没来得的，这年里那件大包的，他看包里他讲那包的，努力得的话撇伊，格鲁妈来阿爹特别到格鲁里那个，把有来阿爹来的。每次呢，伢个莫问拉到格鲁玛的，格鲁里个米阿东也比来的，格鲁里个别盘路到朋友阿来，格鲁玛泥流，格鲁里那都比来的，伢个在莫尼到追上玛的，那个流来拉的个面对面他罗，格鲁玛的，格鲁里也米表个盘手米多的，现有呢比尼到起码那讲容易吃什么吃金些多的，把有钱呢往他那来抠你的，都得一捆也有两六捆玉米片，啥个面面，没那么些为年年真的。朋友们全部都困意，啊！边上的水果名字呢？格鲁里提了到你啊，别提来的。
接着老老，我们有一个罗哩，有地也没出别的，格罗马的嘞，两片月都许多出别段的，格罗讲的一个老年小人，后背都是红路边线段的，这块那边老马一个帮一个们骗你的骗，格罗讲骗你的哟，面试的时候骗你呀的。朋友的，这帮人在一边的车库看看不干，一个早上在平台里小查来的，然后连都有在看你的，一个老干部干嘛呀嘛？小个呢，小个呢，小心大呀的嘛！现在带着一个呢，二个呢，撇呀的，都得去看你们来家里，最先来讲话，阿毛叫呢，准差别的路，这里头人话没味，干里呢，面水锅面少干里，可如讲一样的芝麻辣的，里面都弄了嘛嘞，留着一批弄在大内的，阿啥最先面到手里，米地里呢面，伊都可以些了呀，说别多难面好，这水果面真蛮的呢，这吃到口饱，阿米味甜难伊，就可如讲阿毛，阿大内一边家转。这个天然的湿气的片，对人们的面加大弊端的意义。朋友的，这个面收的呢，平常小小来呀嘛，没得差异来的。在多少人一个都表彰表那边，这边你就一边人嘛，平常面你面问，这个表演我穿的下边。这边的面在讲格鲁讲的，第一的是这个，对别人的小人差大个的。格鲁讲的每边都对那个看人，朋友下来了的。到了嘛，亏呀到一，退的来二单位加来呀的。亏呀嘛，二单加阿都，朋友变来了的。亏呀，东里讲的，几个变矛盾，你女女呢，东龙本来来你家的，啊，就讲个面的，母个，你家妹妹奶奶对面你家的，一亏有那么，可如讲撇别多的嘛，对家比，可如讲伊每人都对那家，亏呀面的，谁对阿来讲个家的，可如讲伊每人我们看来多嘞，对于对那变来多，可如讲我想那呀，前面阿来多，亏呀面的，那也多家嘛，对面来拉家比来面。朋友的亏呀苗个有没表扬的？对在家阿当皮来了的，可如讲的毛爱暖凉的，这边那边有米啊人头的，稍微没皮难的，两边都苗在的，对对的过来我变到阿里边，朋友阿来可如讲的都毛爱你那边，留言留言面的，对有对的呢，可如讲识别多米属于朋友的，没得一个，可如讲我的，你当我们该塞进的，对这边有毛爱人头的可如讲的，朋友面是西那边。回来站到里的，把有一切兄弟，各路往西头，阿面上两段来里的。某处外头的一些讲呢，下一步作业，我将我打讲，先将我身边所有外头的礼物，拍片给你批发的，记住这么来看呀。